Education theory, Tine, Buddha, Wada, Mio, Tindia, Vipibai. Genoruaro, Chisabiro, Tine, John, Genoru, Dizzi, Pijali, Jobia, Mapibare, Tini, Yolare, Luri, Dogaro, Genoru, Amiai, Tina, John, and Nale, Mapitlu, Office 365 and Pedalu, Tinanda Yare, Juji, Luri, Lemiava, Yashiva, Mapibare. Rotanonine, Shiudua. ကျွန်တော်ကိုကျွန်တော်အရင်ဆုံးမိတ်ဆက်ပေးလိုပါတယ်ကျွန်တော်သင်ကြားမဲ့ဘာသာရပ်ကလေးတွေနဲ့စသည်မိတ်ဆက်ပေးလိုပါတယ်အားလုံးပဲချက်ပေါက်ကနေပြီးတော့ကျွန်တော်တို့ဒီမိမြန်းစရာရှိတာလေကျွန်တော်မိမြန်းလို့ရပါအခုလောလောဆယ်မှာတော့ကျွန်တော်မိမြန်းလို့ရအောင်မှာမဟုတ်သေးပါဘူးကျွန်တော်အရင်ဆုံးစာလေးရင်တင်လိုက်ပါအောင်နော်အရင်ဆုံးကျွန်တော်ကိုကိုကိုမိတ်ဆက်ပေးရမယ်ဆိုရင်ကျွန်တော်က လောက်ကတော့ရန်ကုန်တက္ကသိုလ်အင်္ဂလိပ်ကထာနာကလက်ထောက်တူကြီးရပါကျွန်တော်ဖုံဖုံရဲ့ open courses မြန်မာမှာတော့IDS main down ယူရသလိုသင်တန်းတွေအများကြီးဖွင့်လှစ်ဖို့လည်းပဲကျွန်တော်စီစဉ်ပေးနေတာဖြစ်ပါတယ်ကျွန်တော်အခုဆိုရင် Viber တို့ Messenger အတိုင်းအတာတစ်ခုကြီးတော့ဖုန်းလေးနည်းနည်းကောင်းဖို့လိုမယ်။နောက် ကျွန်တော်သင်ဝမ်းမဲ့အကြောင်းအရာလေးတွေကိုနော်ကျွန်တော်သင်ဝမ်းမဲ့အကြောင်းအရာလေးတွေကကျွန်တော်တာဝန်ယူရတဲ့အကြောင်းအရာတွေကသင်တန်းတက်လာတဲ့လူတွေကို course orientation ပေါ့ဒီ teacher education course နဲ့ပတ်သက်လို့သိသင့်တာတွေသိအောင်ကျွန်တော်သင်ပြမှာဖြစ်ပါတယ်နောက်တစ်ခါမိပညာပိုင်း training တွေလည်းပဲကျွန်တော်ပြီးမှာဖြစ်ပါတယ်နောက်တစ်ခါကြတော့အရေးကြီးတဲ့ resource ရီဆိုးစ်တွေရရှိမှာဖြစ်ပါတယ်ဥပမာဆိုရင်ကျွန်တော်တို့အင်္ဂလိပ်စာနဲ့ပတ်သက်တဲ့အကြောင်းအရာတွေအဲ့ဒါတွေဆိုလည်းကိနေရအောင်ကျွန်တော်တို့ share ပေးဖို့ရှိပါတယ်နောက်ကျွန်တော်ကဟို အဲ့ဒီကလေးစိတ်ပညာစောင့်တည်လည်းများသွားကျွန်တော်ဖတ်ခဲ့တဲ့အတွက်ကျွန်တော်တို့ကဒီကလေးစိတ်ပညာနဲ့ပတ်သက်တဲ့ဆရာဆရာမတို့အနေနဲ့တည်ထားရင်အကျိုးကျေးဇူးများနိုင်တဲ့ theory နောက်တစ်ခါကျတော့ကျွန်တော်တို့ဥပန် courses မြန်မာရဲ့သင်တန်းတွေကြောင်းကျွန်တော်ပြောပြပါမယ်။ဘာလို့လဲဆိုတော့ဥပန် courses မြန်မာမှာအဓိကအားဖြင့်ဘာကကြောင့်ဆရာဆရာမတွေအတွက်အကျိုးရှိစေမဲ့သင်တန်းတွေများစွာရှိပါတယ်။အဲဒီသင်တန်းတွေကိုလည်းကျွန်တော်တို့ကတင်ပြသွားမှာဖြစ်ပါတယ်။နောက် teacher education course နဲ့ပတ်သက်ပြီးတော့အတန်းတန်းဒီဗလိုယူကလေးအင်္ဂါတွေဘယ်လိုလုပ်ရမလဲစာတီဖိကတ်ကိုဘယ်လိုလူတွေရမလဲနောက်ဘာ activity တွေရှိမလဲဆိုတာတွေကိုအသေးစိတ်တင်ပြသွားမှာဖြစ်ပါတယ်အဲ့တော့ Office 365 A1 နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှေ့ဦးစွာပြောပြခြင်းပါတယ်ကျွန်တော်တို့ဥပန် courses မြန်မာမှာ teacher education သင်တန်းကိုတက်ရောက်ဖို့အရင်ဆုံးအကောင့်ဖွင့်ပြီးတော့ form ရှောက်ပြီးဆိုတာနဲ့သင်တန်းသူသင်တန်းသားအားလုံးဒီ
တက္ကသိုလ်ကျောင်းတွေကပေါ့နော်မြန်မာနိုင်ငံမှာဆိုရင်တက္ကသိုလ်ကျောင်းတွေအများစုကပြီးထားတဲ့ဟလာ Office 365 A1 အကောင့်တွေကိုအခမဲ့ရရှိပြီးဖြစ်ပါတယ်အဲ့တော့အဲ့ဒီအကောင့်တွေကကျွန်တော်တို့ပုံမှန်အပြင်မှာဝယ်သုံးမယ်ဆိုရင်ဟို business basic ဆိုရင်တစ်လကိုကျွန်တော်တို့$5လောက်ပေးရပါတယ်အဲ့တော့ကျွန်တော်တို့ဒီ user ပေါင်းများစွာပေါ့နော်ကျွန်တော်2,000လောက်တိကျွန်တော်တို့ support လုပ်နိုင်အောင် Microsoft ကကျွန်တော်တို့လူတန်းနာတာရှိပါတယ်ရရှိအောင်ကျွန်တော်တို့ရှောက်ထားတာဖြစ်တဲ့အတွက်အဲ့တော့ဆရာတို့ဆရာမတို့အနေနဲ့ဒီ account တွေကိုဒီထက်ပိုပြီးတော့အကျိုးရှိအောင်သုံးလို့ရတဲ့နည်းလမ်းလေးတွေကပထမဦးဆုံးပြောရရင် email account ကဆရာတို့ဆရာမတို့ရဲ့ account တွေက gigabyte 50ရသွားတယ်ကျွန်တော်တို့ Gmail မှာဆိုရင် 15 gigabyte ပဲရနိုင်တယ်ကျွန်တော်တို့ပေးတဲ့ open courses email ဆိုရင် gigabyte 50ဒီရပါအဲ့ဒီ email ဆိုတာကျွန်တော်တို့ဥမာပေါ်ကျွန်တော်ဆိုရင် yanaisunyun@opencourses.edu.mn ပေါ့အဲ့ဒီလိုအကောင့်နဲ့ဝင်တာပေါ့နော်နောက်ဆရာဆရာမတို့ဆိုရင်လည်းဥမာပေါ် umao@opencourses.edu.mn ပေါ့ကျွန်တော်တို့ Facebook page တွေမှာ Viber community မှာဟလာ message တွေမှာအမြဲပြန်ပြီးရတဲ့ user name ဆိုတာအဲ့ဒါပါပဲအဲ့တော့ပြီးွားရင်ကျွန်တော်တို့ကဟိုအများဟိုပေါ့နော်ကျွန်တော်တို့အကုန်ရတာတဲ့ Office 365 A1 မှာ application တွေအများကြီးပါတယ်အခမဲ့သုံးလို့ရတယ်အဲ့ဒါ၄ခမဲ့သုံးလို့ရတဲ့ပြင်ကိုကျွန်တော်တို့ပြီးရတဲ့ account ကိုသုံးပြီးတဲ့အခါကျတော့ online ပေါ်မှာပညာရေး account တွေဆိုရင်အလကားပြီးတဲ့အရာတွေရှိဥပမာ research gate က article လိုမျိုးတွေနောက် Amazon Prime video တွေဒါတွေကိုကျွန်တော်တို့အများကြီးကြည့်လို့ရတယ်ဒါအပြင်ကျွန်တော်တို့ internet ပေါ်မှာ file sharing တွေပေါ့ဟလာ unlimited story ဆိုပြီးရောင်းရတာရှိပါတယ်3,000 4,000 နဲ့အဲ့ဒါတွေကလည်းတကယ်တော့ share drive အနေနဲ့ပဲရနိုင်တယ်ကျွန်တော်တို့ဒီ open courses မြန်မာကပေးထားတဲ့ account ဒီအဲ့လိုမျိုးမဟုတ်ပါဘူး microsoft ကတရားဝင်အတိမပြုထားတဲ့အပြင်ကိုဟလာ gigabyte 1024 GB ထိရပါတယ်ကျွန်တော်တို့ google drive မှာတော့15 GB ပဲရအဲ့ကျွန်တော်တို့အနေနဲ့အကျိုးရှိအောင်အများကြီးဆရာဆရာမတို့သုံးနိုင်တယ်ဥပမာဆိုရင်သင်ယူသင်တဲ့ပတ်သက်တဲ့တန်ဖိုင်းလေးဒေါင်းဒီမှာရှိတာလေးတွေပေါ့ကျွန်တော်တို့လည်းဟို share ခွင့်ရှိတဲ့ຢာလေးတွေနောက်တကအင်္ဂလိပ်စာနဲ့ပတ်သက်လို့လေ့လာစရာစာအုပ်စာတမ်းတွေကင်ပေါင်းများစွာရှိပါတယ် Google Drive နဲ့ share ရင်ဆရာဆရာမတို့ဘလုံးမမဆက်ပါဘူးဒါတွေကိုလည်းအလွယ်တကူသုံးချလို့ရပါတယ်နော် 1024 GB ကိုသုံးခွင့်ရှိပါတယ်အဲ့တော့ဆရာဆရာမတို့အနေနဲ့ဒီ365 account တွေကိုသုံးတတ်သွားပြီဆိုလို့ရှိရင်ဟလာ file တွေစာရွက်စာတမ်းတွေဟလာပြီးွားလို့ရှိလို့ရှိရင်သင်ခန်းစာတွေဗီဒီယိုတွေအများကြီးကို share တတ်သွားမယ်ဟလာခင်မီရဲ့ဟလာ digital literacy ကိုရရှိမှာဖြစ်ပါတယ်နောက်တစ်ခါဆရာဆရာမတို့အနေနဲ့ group chat တွေလုပ်လို့ရမယ် online meeting တွေလုပ်လို့ရမယ်ကျွန်တော်တို့ zoom account ဆိုရင်ကျွန်တော်တို့ကဟလာလူတရာပဲစတဲ့ zoom account ဆိုရင်ကျွန်တော်တို့ကဘယ်လောက်ပတ်စံပေးရလဲဆိုရင်တစ်လကို $15လောက်ပေးရပါတယ်အဲကျွန်တော်တို့ဒီတင်းမှာဆိုလူ250ထီကိုအခမဲ့ဆရာဆရာမတို့ online meeting လုပ်လို့ရပါတယ်အဲ့တော့အများကြီးကောင်းကျိုးတွေရပါတယ်เนาะကျွန်တော်သုံးတက်သွားမယ်အဲ့တော့365ကိုဖုန်းမှာသုံးဖို့အတွက်ကျွန်တော်အနေနဲ့ဒီနေ့ဒါလေးကိုအဓိကပြောချင်ပါတယ်ဆရာဆရာမတို့အနေနဲ့ Office 365ကိုဖုန်းမှာသုံးဖို့အတွက်ဆိုရင်ဒီကျွန်တော်ပြသွားတဲ့ screen လေးလဲ screenshot ရိုက်ပြီးတော့မှတ်ထားပြီးပါပရမတ်တစ်ချက်ကတော့အားလုံးရဲ့ဖုန်းမှာ Play Store ဆိုတာရှိပါတယ်။တချို့ဖုန်းတွေမှာကြတော့ Huawei ဖုန်းတွေဖြစ်တဲ့အတွက် Play Store မရှိပါဘူး APK Viewer တို့ Pixel Search တို့ပဲရှိပါတယ်။အဲ့ဒါကိုဝင်လိုက်ပါနော်။အဲ့ဒီ Play Store ကြီးသွားပါကျွန်တော်အချင်းချုပ်ပဲပြောပြမှာပါနော်တနာရီပဲရတယ်။အဲ့ဒါကိုသွားလို့ရပြီဆိုရင်ကျွန်တော်တို့ဒီ application တွေကို install လုပ်ပါ။မလုပ်ရမယ်ဆိုရင် OneDrive ပေါ့နော်။OneDrive ရှိမယ် Office ရှိမယ် Outlook ရှိမယ် Microsoft Teams ရှိမယ်အဲအဲ့အရာတွေကိုအသုံးပြုတဲ့နည်းလမ်းတွေအများကြီးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟို ID module ပေါ့ ID နည်းပညာ module နဲ့ပတ်သက်ပြီးတော့သင်ကြားတဲ့အခါမှာဆရာမဒေါက်ချောစင်ရင်တို့ဆရာမဒေါက်ဤမွန်ဆိုးတို့ကနေပြီးဆက်လက်ပြီးတော့သင်ကြားပေးမှာဖြစ်ပါတယ်အပြည့်ဆုံးကျွန်တော်အနေနဲ့ကတော့ကြိုတင်ပြီးတော့ download ဆွဲခိုင်းတာချင်းဖြစ်ပါတယ်Play Store ထဲမှာ OneDrive ကို download ဆွဲမယ် Office, Outlook, Microsoft Teams ဒါတွေဟာကျွန်တော်တို့ Office 365ကိုကောင်းကောင်းသုံးနိုင်မှုလိုအပ်တဲ့ software တွေဖြစ်ပါတယ်။ဆရာဆရာမတို့အနေနဲ့လည်းအဲ့ဒါကိုအကျိုးရှိအောင်အသုံးချနိုင်မယ်ဆိုရင်ကို21ရာစုမှာ
Yara, Miai, Genoa, Joshi Bare, Genoa, Google Drive, Masangaki, Betin, Yavareku, Memory Still Web Method in our Chaucer Legis, so in our Don't Download Biavare, Genoa, Dima One Drive, go install Lotame, Uban Causes. Edu. MM account name, Women's in Git Town and Nasa Legati Yav. Nauga, Sari Miai, Shabi Baume, Genoa, Dima, Shabi, the Ya, Ala Chella D, South Sarani, Online Library, Shivare. English out is the legend of the shit down your shiva, a child obligation of Miava Shiva, a dima women who let me IP Yamahari, which know the team's tema to know Shabby Yamapa. Now got office go jarro, general Ponshi Ludin in Edwina de Mare, the Chukishari, Saja, and Pony Ave Yale Yare Hali Shiva, the lady legend of Pone Tonu down, eh? Then be my pibare. Now, Bob, when you pony, been loyal, lady, she, eh, Bado Aluma, computer, laptop machine, I imagine, did it. Or computer, Uro, Dicata de Mabo, David Mele Pon to a legend of the Bima Pibare, now Exelo de Chigan. Now, Alum will be in our Outlook Bono. Outlook ma, Imi Buradi, Jimine Le Buluyadlu, Sias Yamaru, who general Bidare, Uban causes do Idi Uro, Amanele, Buluyaba. Olu ya yete do ari outlook li win bi ro chano ro ubangoses.edu ro mm account li ro hala sign in lou lai yom ma ko paso li ro ko mat mi bu lo le no a ra so yin chano ro di hala di naw ban yaw lo shin email di chano ro pu le ka ari ya pu ba me a ra li ya ye chi ba de naw de ko a phone nai ma gmail application shi ba de ari gmail application ga le be chano ro ai di ubangoses.edu ro mm email ko the twin lo ya ba de ad at EDD at is ECCOUND account to Raleo, Nayla Lucy. At a line lead online, she, Arima at account in Nay Lucy. Adi Gmail application, Emma Mabe, Duino Ya. Alo Maduinda Buzo, you know, Outlook go, I Play Store and install low like bar. Now, Alo may Microsoft Dingaro, Danta Po, Po, changing meeting Corvo, no, time in swim, we go, Dari Nai Dongu Yare, changing Sabu Luya. General Tenama, Dario, Nyai, Dushi on Doma Pieta, Dalirio, General, Download Sweda Vivo, General Bolubare, Daliriale, Nyai, Dushi on Donuyare, Software, Pibare. Alalidian Patalu now chaining young General Sabi of the Jabi Roma Pibare, the Amulusia Yamaru Nine, who pawned a screen Leo, Ala Pinai Lushi, screenshot Yai like bar, screenshot Yai Biro, Ralidio, Ala install Lot Hajiba. Nenele, you do Varuma, Shaji, do Yaritari, Blue Dome, Bruno, or Daliu to Chella, screenshot Yaitaji de Mare. Ojanonine, not her Taku Tabi Guava. Not the Kuajaro Janoru, the Microsoft team Mabono, then the Rini Winjimezu, OCM School of Education Emma, the Denane Patadari, you know, Naitan Avila. Tame, Alo, Yiji, Chaga, who is username Gakuname of Yorama, Janodu Yanaisunio, and Janoname. I'm a username guy and I saw you at opencauses.edu.mm. Gara, general username. Go username, go at the Tara, at the Lotare, Paso Yehu, Mao Yaku Luvare, Mao Miaino, and Luyama Mobile, do a be with my mobu. A Gumudaro Mao Yadi Ludan, or do be with my Gumudaro Pono. A Mawabi go Mamamiro solution, and Baba community, Emma Gavi, or Paso reset down Luyavare, Copon number Lido, Bio Biabu Luvale. Office 365 application computer male general don't know ya computer she alluding in it. Computer she alluded to a car of Bobito Levare, general Chide browser to coupon like browser to Rabamam di de Lule, she gong she valley man, Nibinan and Lang Widow. Browser to general Chrome no H2 Doraba, Bong Lady, and Libong Lady. A little point media had a general who gets such my PP address by my PP. www.office.com to avio koe opencauses.edu.mm go twin bi ro sign in lou lai ba password pi lai ba da tin sia ma ro tong lo ya phit ba a la pi wa yin chano atan di dan ne ma be chano ne ne chano tong pya au ma phit ba a lo chano ru ni ne
Now, English sao mimi kurang lila dapu. English sao ne pada biro li cembu. Era ceno kurang strategi English so biro. Teningu ni ni senai mati ni rasi bare. Ari down le mizu masu layak telu ya bare. Ari le ni ule ceno ru. OCM School of Education malai ceno ru cahbi ya bare. Now pronunciation club karo bodu ni ngana I ma telu ya bare. Now ga club na kushi bare ceno ru bodu ni ne Chadabrini ma, English sa, Prama class club to kuwa, IADS ne patate vocabulary di udu du lila re club shi he, nao ga, English gabio lichen ne club shi he, era ga Chadabrini ma te ma re, ay na kuo jenaru, era abodu ni, era di alon ye ling di yo, chen di yari yo jenaru, OCM School of Education ne ma, boost ne cha ra bhi ba re, di cha li chi bhi ro, တက်နိုင်ပါတယ်လို့နော်သူ့အချိန်ရောက်မှသူနှိပ်လို့ရမှာနော်သူစာသင်ရအောင်နိဗ္ဗာန်ဆိုရင်ကွန်ပျူတာလစ်ထရေစီကွန်ပျူတာအခြေခံသင်တန်းတွေဇန်နဝါရီလအလယ်လောက်မှာစတာပရမတ်တုတ်တော့ပြီးသွားပြီကျွန်တော်တို့အွန်လိုင်းမှာ၄လပြီးတော့နောက်အယ်လမ်စ်ပေါ့ဒါကတော့တက္ကသိုလ်ဆရာမကြီးအတက်များတာပေါ့လန်နေမန်နေဂျ်မန့်စနစ်စတမ်မိုက်ခရိုဆော့တင်းအကြောင်းစသည်ဖြင့်အသေးသေးသင်ပြီးတဲ့သင်တန်းမှာအဲ့
business in business ne patalu business management tin nan o sia sia ma tong ga ni bi lo sani tanin ko ni manat di ma tin ja bi ni ba de a ri lin ni o le jnaw lo OCM school of education ma tin na bi ba de a ri ya ni win bi lo tat lu ya ba de a ri lin le di ya tu tin nan chain ne tu ne win tat lu ya a lo jnaw lo da bi ga lo jnaw teacher education course a cha mo sia sia ma lo tat ni de tin nan di attendance ti o teams like event ne twa da ba chan ne atan ni ya lo akon lo wa meeting ne twa da အဲ့တော့ဆရာနဲ့ဆရာမနဲ့မြင်ရမယ်ကျောင်းသူကျောင်းသားနဲ့မြင်ရမယ်ဒီ teams like event ကြတော့ကျွန်တော်တို့ဟိုတကယ်လျှောက်ထားသူက2000လောက်ရှိတဲ့အတွက် zone နဲ့လည်းသင်လို့မရဘူး teams နဲ့လည်းသင်လို့မရဘူးအဲ့တော့ကျွန်တော်တို့က teams like event သုံးပြီးသင်ရပါတယ်ကျွန်တော်ဆရာဆရာမတို့ကအကုန်မြင်ရမယ်ကျွန်တော်ပြတာမြင်ရမယ်ဆရာဆရာမတို့ရေးတဲ့စာတွေကျွန်တော်မြင်ရမယ်ဒါပေမဲ့ဆရာဆရာမတို့တွေဟဲ့လားကျွန်တော်ကိုအခုနေစကားဝင်ပြောလို့ရမှာမဟုတ်ပါဘူးသို့တော်လည်းပဲနောက်တစ်ချိန်ရောက်ရင်ကျွန်တော်တို့ဒီလို sharing session လေးတွေမှာဝင်ပြောလို့ရအောင်ကျွန်တော်အစီအစဉ်ပေးပါမယ်။နောက်တစ်ခုကကျတော့ဒီသင်တန်းမှာသင်ကြားပို့ချမဲ့လူကပမောကဆရာကြီးဆရာမကြီးတွေအားလုံးပေါင်း5ယောက်6ယောက်နီးပါးရှိပါတယ်။ဒါအပြင်တက္ကသိုလ်ကဝိုင်းရင်ကတိကဆရာကြီးဆရာမကြီးတွေပါပါတယ်။ပညာရေးတက္ကသိုလ်ကပမောကကြီးတွေပါတယ်။နောက်ဥမာဖင်လန်နိုင်ငံကနေပြီးတော့ပညာရေးမဟာပွဲရလာတဲ့လူမျိုးနောက်ဟလာဗြိတိရှ်ကောင်ဆယ်အမေရိကန်စင်တာစတာတွေနဲ့လက်တွဲပြီးတော့အလုပ်ပေါင်းများစွာပေါ့နော် conference ပေါင်းများစွာကျင်းပနေတဲ့ဆရာမကြီးတွေစသဖြင့်အများကြီးရှိပါတယ်ဆရာဆရာမတို့အတွက်အကျိုးအများကြီးရှိမယ်အသိဉာဏ်ပညာတွေကိုမော်ဂျူးပေါင်း20ကျော် share ပြီးသွားမှာဖြစ်ပါတယ်အဲ့လောက် share ပြီးသွားမဲ့နေရာမှာအတန်းတွေကိုမမှန်တက်ပြီးတော့အတန်းအတိုင်းကိုမအောင်တက်ပြီးတဲ့အခါမှာ assignment အတိုင်းကိုပြီးအောင်လုပ်တော်သူများသည်ကျွန်တော်တို့ certificate electronic certificate ရမှာဖြစ်ပါတယ်ကျွန်တော်တို့အတန်းနဲ့ရာဂိုင်းနှုန်းနောက်တစ်ခါ85 assignment ပြီးမြောက်မှုအဲ့ quiz ဖြည့်ဆို့မှုအလား 100% ရှိတော်သူများကိုကျွန်တော်တို့ certificate ကြီးမြင့်မှုအဲဒီလိုစောင့်ပွဲဖြည့်ပြီးတာနဲ့ certificate ရရှိဖို့အတွက်ကျွန်တော်တို့ပြင်ဆင်ထားပါတယ်အဲ့ဒါဒီအားလုံးအတန်းလင်းတွေအားလုံးဒီ Microsoft Teams နဲ့ OCM School of Education ထဲမှာကျွန်တော်တို့ချပေးသွားမှာဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ Teacher Education Course အကြောင်းပေါ့အဓိကကျွန်တော်ပြန်ပြီးတော့ stress ပြောလိုတာကကျွန်တော်ပါဝင်အလုံးပေါင်းသင်ကြားပေးမယ့်ဆရာဆရာမပေါင်း20ကျော်ရှိပါတယ်ကျွန်တော်ရှေ့ဆက်ပြီးတော့လည်းကျွန်တော်တို့လာပြီးတော့တင် जा ပို့ချပေးဖို့အတွက်လာပြင်ဆင်နေကြတဲ့ဆရာကြီးဆရာမကြီးတွေရှိပါသေးတယ်။ပမောကဆရာကြီးဆရာမကြီးတွေ6ယောက်လောက်ရှိပါတယ်ကျွန်တော်တို့လေ။အားလုံးပဲအဲ့ဒါဒီနဲ့ပတ်သက်ပြီးတော့အတန်းလေးတွေမမှန်တက်စီကျင်ပါတယ်။ဒီ teams like အပန်းကနေဆရာတို့ဆရာမတို့အများကြီးဘုဒ္ဓတရားတွေရရှိမှာဖြစ်ပါတယ်။ကျွန်တ
ကျွန်တော်ဒါအပြင် certificate ဒီ electronic certificate ဖြစ်ပါတယ်နောက်ဆုံး final quiz မေးပြီးတဲ့အခါမှာရရှိမှာဖြစ်ပါတယ်အဲဒီ final quiz ပြည်သူ့ခွင့်ကတော့55ရာခိုင်နှုန်း attendance ပြီးမြောက်တဲ့လူတွေနောက် homework 100ရာခိုင်နှုန်းပြီးတဲ့လူတွေဖြည့်လို့ရမှာဖြစ်ပါတယ် homework ဒီဖြည့်တဲ့နည်းကိုလည်းကျွန်တော်ပြီးရင်ပြောပြပေးပါမယ်အဲ့တော့ homework ဒီကိုဘယ်လိုလုပ်မလဲဆိုရင်ကျွန်တော်တို့ကဖုန်းနဲ့ဝင်တဲ့လူတွေဆိုရင်နော် teams ကိုသွားလိုက်ဖုန်းနဲ့ဝင်တာကိုပဲကျွန်တော်အရင်ပြောမှာနော် Teams နဲ့သွားတယ်။အော်ဒါလေးကိုတစ်ချက်လောက်နှိပ်ထားပေးပါเนาะ။ဒါလေးကိုတစ်ချက်လောက်ဟို screen shot လေးရိုက်ထားပေးပါเนาะ။အဲ့တော့အဲ့မှာသူမောကိုနှိပ်လိုက်လို့ရှိရင်ရပြီ။မောမှာကျွန်တော်တို့အပါလဲဆိုရင်ဟလာ teacher TEC tab ဆိုပြီးတော့ရှိပါတယ်။ teacher education ဆိုပြီးတော့လीအဲ့ဒါလေးကိုပြီးရင်ကျွန်တော်ပြပေးပါမယ်။အဲ့အင်္ဂါလုတ်ပုံလေးအဲ့ဒီမှာနှိပ်လိုက်လို့ရှိရင်မောနှိပ်လိုက်လို့ရှိရင်အင်္ဂါလုတ်တဲ့ website လေးပေါ်လာပါလိမ့်။ TEC homework ဆိုတဲ့စာလုံးလေးပေါ်လာပါလိမ့်။အဲ့ဒါလေးကိုနှိပ်လိုက်ရင် homework လုပ်လို့ရတယ်အဲ့တော့နောက်တကကျွန်တော်တို့ဒီသင်တန်းမှာအင်္ဂလိပ်စာနဲ့ပတ်သက်တဲ့အချက်လက်တွေအများကြီးနောက်ပိုင်းမှာသင်တန်းအလယ်လောက်မှာ share တွေရှိပါတယ်ကိ200လောက်ရှိပါတယ်အပြင်မှာဝယ်မယ်ဆိုရင်တော့မှသိမ်းပေါင်းများစွာကုန်ကြမယ် data တွေက online ကနေအကုန်လုံးရရှိမှာဖြစ်ပါတယ် online ကနေဝယ်မယ်ဆိုရင်လည်းပတ်စံအများကြီးကုန်ကြမယ်ຢာတွေပါဒါတွေကိုကျွန်တော်တို့ share ပေးပါမယ်ဒါအပြင်ကျွန်တော်တို့သင်တန်းမှာလက်ရှိမှာဟလာတိတ်ပံဘာသာရက်နဲ့ပတ်သက်ပြီးတော့သင်ယူရေးဆွဲတဲ့ဆရာကြီးဆရာမကြီးတွေပါတယ်လို့အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့သင်ယူရေးဆွဲတဲ့ဆရာကြီးဆရာမကြီးတွေပါပါတယ်။တရားဝင်ကျွန်တော်တို့ဖြန့်ဖြူးထားတဲ့အရာတွေကိုကျွန်တော်တို့ကဒီမှာပုံမူရရှိလွယ်အောင်ကျွန်တော်တို့ဒီ drive တွေကနေထပ်မှန်ပြီးတော့မျှဝေသွားအောင်မှာဖြစ်ပါတယ်။နောက်တစ်ခါကျွန်တော်တို့ဆရာဆရာမတွေကနေပြီးတော့သင်ကြားပို့ချတဲ့ PowerPoint ဖိုင်တွေပါတွေကိုလည်းကျွန်တော်တို့ share ပေးပါမယ်။ဆရာဆရာမများခွင့်ပြုတယ်ဆိုကျွန်တော်တို့ဒီ website မှာကျွန်တော်တို့ဒီ Ocean School of Education ထဲမှာဆက်ပြီးတော့ share ပေးမှာဖြစ်ပါတယ်။ဒါတော့ကျွန်တော်တို့ရဲ့ teacher education course နဲ့ပတ်သက်တဲ့အကြောင်းအရာများဖြစ်ပါတယ်။အဲ့တော့ဒီနေ့ကျွန်တော်အနေနဲ့တင်ပြလို့သောအကြောင်းအရာကတော့ဒီလောက်ပါပဲ။အဲ့တော့အခုလက်ရှိမှာဆရာကြီးဆရာမကြီးတို့ကျွန်တော် OCM School of Education နဲ့ကျွန်တော်တွားပေးပါမယ်။ OCM School of Education နဲ့မှာမလုပ်လို့ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်တင်ပြပေးမှာဖြစ်ပါတယ်။အဲ့တော့ဖုန်းနဲ့ဝင်တဲ့လူတွေကလည်းတိတ်တော့မကွာဘူး။ကျွန်တော်အခုကွန်ပျူတာစကရင်မှာမြင်နေရတာလေးကျွန်တော်ပြမယ်ဆိုရင်ဒီမှာ activity ရှိမယ်ဟုတ်တယ်နော် chat ရှိမယ် team ရှိသူကကွန်ပျူတာရဲ့ဆိုလို့ရှိရင်ကျွန်တော်တို့ teams application ရဲ့ဟလာဘယ်ဘက်ချမ်းမှာပေါ်တယ်ဟလာဒီမှာခေါင်းလောင်းပုံလေး activity ရှိမယ် chat ရှိမယ် team ရှိသို့တော့ဆရာကြီးဆရာမကြီးတို့ကဖုန်းနဲ့ဝင်လာတာဆိုရင်အခုတော့မဝင်နဲ့အောင်ကျွန်တော်ပြောတာလေးပဲနားထောင်လိုက်ဒီဖုန်းရဲ့အောက်ခြေမှာဖုန်းရဲ့အောက်ခြေမှာ activity ရှိမယ် chat ရှိမယ် team ရှိမယ်เนาะဒီ3ခုရှိမယ်နောက် assignment ဆိုတာလည်းရှိအောင်အော်ကျွန်တော်တို့ဒီလူဦးရေများတဲ့အတန်းဖြစ်တဲ့အတွက်ဒီ assignment နဲ့သွားလို့မရပါဘူးကျွန်တော်ပြောတဲ့ season နဲ့သွားရမှာပါအော်ဆရာကြီးဆရာမကြီးတို့ teams တွေသွားဖို့လိုပါတယ်เนาะ teams တွေသွားတဲ့အခါကျွန်တော်စီမှာဆိုရင်တော့ teams တွေအများကြီးပုံနေရတွေ့ရပါလိမ့်ဘာလို့ဆိုကျွန်တော်ဒီသင်တန်းတွေကိုအများကြီးကိုယ်တိုင် team ဖွဲ့ပေးထားရတာဖြစ်တဲ့အတွက်ကျွန်တော်ဒီအများကြီးပေါ်တာပါဆရာကြီးဆရာမကြီးတို့အနေနဲ့က OCM School of Education teams တဲ့ကိုဝင်ရကျွန်တော်နောက်တစ်ချိန်ပြန်ပြောပြပါမယ်ဒါလေးကိုတရားလေးမှတ်ထားပြပါဖုန်းရဲ့အထက်က Microsoft Teams application တဲ့ကိုဝင်လိုက်တာအဲဒီမှာ activity chat team ဆိုပြီးရှိတယ်အဲ့ဒီ teams ကိုနှိပ်လိုက်ရင် OCM School of Education တနေရာရာမှာရှိပါလိမ့်မယ်ဒါတချို့တွေကသင်တန်းလျှောက်ထားတာအကောင့်မင်းလျှောက်ထားတယ်သင်တန်းဖောင်မဖြည့်ထားတဲ့အခါအဲ့ဒီမှာပါသေးတဲ့လူလေးရှိကောင်းရှိမယ်အဲ့လူတွေက Facebook မှာ team request link လေးပို့ထားတယ်အားလေးနှိပ်လိုက်ရင်ကျွန်တော်ထည့်ပေးလို့ရတယ်အဲ့တော့ OCM School of Education နဲ့ကိုနှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်သူ့မှာ tab နှစ်ခုရှိအဲ့သူ့မှာ channel နှစ်ခုရှိမယ် general ရှိမယ်ဒီမှာဆရာမကြီးတို့ဒီမှာလည်းပေါ်လိမ့်မယ်ဆရာကြီးတို့ဒီမှာလည်းပေါ်လိမ့်မယ် general ရှိမယ် discussion ရှိအဲဆရာကြီးဆရာမကြီးတို့အနေနဲ့ general ကိုနှိပ်လိုက်တဲ့အခါကျရင်ကျွန်တော်တို့ဒီမှာဘာတွေတွေ့ရမလဲဆိုရင် post file ဆိုပြီးတော့ဖုန်းထဲမှာဆိုရင်တော့ class notebook assignment grade TEC homework ဆိုတာဒီပေါ်မှာမဟုတ်ပါဘူးခင်ဗျာဖုန်းထဲမှာဆိုရင်တော့ post ပေါ်မယ် file ပေါ်မယ် mail ပေါ်မယ်เนาะဆရာကြီးဆရာမကြီးတို့ teacher လေးမှတ်ပေးပါเนาะဒီမှာ general ထဲမှာ post ပေါ်မယ် file ပေါ်မယ်ပြီးွားရင် mail ပေါ်မယ် MOI mail ဆိုတဲ့စာလုံးလေးပေါ်ပါလိမ့်မယ်ခင်ဗျာအဲ့ဒီ MOI မောလေးကိုနှိပ်လိုက်တဲ့အခါကျရင်တော့ class notebook ပေါ်မယ် assignment ပေါ်မယ် grade ပေါ်မယ် TEC homework ဆိုတာလေးပေါ်ပါလိမ့်မယ်အဲ့တော့ဆရာမကြီးတို့ကျွန်တော်ပြန်ပြီးတင်ပြပေးရသည် OCM School of Education က general ကိုသွားမယ်အ
I generate ya ni post pai mo tong ma mo nei yin di si homework chua paw ba lai me a lo di si homework ko chano lu nei lai de kha ja yin chano lu di share bi me website sa myan na di auto yauk shi ma phit ba de auto yauk shi me kha ja lu shi yin chano lu a ni ne ga sia yi sia ma yi lo ni ne di ma so lu shi yin chano lu a day 1 quiz 1.1 so tin na bi ba de chano ye ba da ye atwet daw ma tin ya di ba u phom phom ba da ye atwet tin bi ba bi a lo ဒီမှာ homework ဆိုတဲ့အဲမှာတော့ကျွန်တော်တို့က homework ကိုကိုဖြည့်ခြင်းနဲ့ homework ကိုဝင်လိုက်ပါ user name နဲ့ password တောင်းတဲ့ခါကျရင်ကို user name နဲ့ password ကိုကိုမှန်မှန်ကန်ကန်ရိုက်ပေးပါခင်ဗျမိမိ user name ကိုရိုက်တဲ့အခါမှာ space ချလို့မရပါဘူး open course နောက် full stop ရိုက်ပြီးတာနဲ့ edu.mm အကုန်လုံးဒီ dot နဲ့တဆက်တည်းဖြစ်နေရပါမယ်အဲ့ဒါ space ချရင်ဘာမှဝင်လို့မရပါဘူးအဲ့တော့ space မချဘဲနဲ့ကို password နဲ့ကို user name မှအောင်ရိုက်ရင်ဒီမှာစာမျိုးပဲဝင်ဖြည့်လို့ရပါပြီအော်သင်ခန်းစာတစ်ချိန်ပြီးတိုင်းမှာကျွန်တော်တို့ဒါကိုဟလာ24နာရီအတွင်းမှာ quiz တွေကိုထပ်တင်ပေးမှာဖြစ်ပါတယ်ကျွန်တော်တို့တင်ပြီးတာနဲ့3ရက်အတွင်းမှာဆရာကြီးဆရာမကြီးများဖြည့်ဆိုပေးရမှာဖြစ်ပါတယ်ဆရာကြီးဆရာမကြီးများဖြည့်ဆိုတဲ့အခါမှာမိမိတို့အမည်နဲ့ user name များကိုမှန်ကန်စွာဖြည့်သွင်းပေးဖို့လိုပါတယ်သူမေးထားလို့ရှိရင် user name တွေကိုတော့ auto record လုပ်ထားမှာဖြစ်ပါတယ်အဲ့ဒါအနေနဲ့ပေါင်းပြီးတော့ကျွန်တော်တို့ခုနကတော့ percent ပြည့်မီတော့သူများကိုကျွန်တော်တို့ကဆက်လက်ပြီးတော့ဟလာဟို final quiz တီကျွန်တော်တို့ဖြည့်ဆိုပြီးတော့ certificate ရရှိမှာဖြစ်ပါတယ်ဒီ link လေးကိုနှိပ်လိုက်တာနဲ့နှိပ်ပြီးရင်ကျွန်တော်တို့ဖြည့်ပြီး submit လုပ်ရုံပဲပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ home ရှိနောက်နေ့တွေရောက်လို့ရှိရင်ကျွန်တော်တို့ဒီမှာ teacher education course ဆိုပြီးတော့ဒီမှာဆရာဆရာမတွေပုံတွေတင်ထားပေးပါတယ်အဲ့ဒီအောက်မှာ link လေးအများနဲ့ရှိပါတယ်နော်ကျွန်တော်ပြန်ပြောမယ်နော်ဒီ easy homework ရဲ့ဒီမှာ home ရှိမယ်ဗျာအဲ့ဒီ home ကိုနှိပ်လိုက်ပါနောက်နေ့တွေရောက်ရင်ကျွန်တော်ဒီနေရာလေးမှာတင်မယ်ကျွန်တော်တနေ့တနေ့ဝင်ရမယ်အတန်းကြီးရဲ့ link ကိုကျွန်တော်ချပေးပါမယ်အဲ့ဒါဆိုရင်ဆရာကြီးဆရာမကြီးတို့အနေနဲ့အတန်းဝင်ရတာများတော့လွယ်ကူသွားမှာဖြစ်ပါတယ်နော်ဒီ team ထဲမှာလည်း post ထဲမှာလည်းကျွန်တော်တို့ချပေးပါဦးမယ်နော်အဲ့ဒီကိစ္စကျွန်တော်နောက်ပြီးထပ်ပြောပြမယ်နော်အဲ့တော့ homework ကိုနေရင်တော့ homework တွေပေါ်ပါလိမ့်မယ်အဲ့ဒီ homework တွေကအတန်းမဝင်သေးဘဲနဲ့ဝင်လို့ရမှာမဟုတ်ပါဘူးဒီနေ့ကတချို့တွေစမ်းဝင်လာတာဖြစ်တဲ့အတွက်ကျွန်တော်တို့2ချိန်3ချိန်ပြည့်စုံခွင့်ပေးထားပါတယ်နောက်assignment များကိုတော့ now quiz များကိုတော့ကျွန်တော်တို့ဟာတယောက်ကိုတစ်ကြိမ်ပဲဖြည့်ဆိုခွင့်ရှိမှာဖြစ်ပါတယ်အဲ့တော့အဲ့ဒါဒီကိုလည်းသင်တန်းပြီးမှသင်တန်းကျွန်တော်တို့ပို့ချချက်ပြီးမှဖြည့်ဆိုလို့ရမှာဖြစ်ပါတယ်ကျွန်တော်ရဲ့ assignment ကကျွန်တော်မတင်ရသေးပါဘူးကျွန်တော်ပြီးရင်တင်ပေးမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်ဒီနေ့ပြောခဲ့တဲ့အကြောင်းအရာတွေမှတ်မိရင် assignment ဖြည့်လို့ရမှာဖြစ်တယ်အဲ့တော့ဒီလောက်ဆိုရင်ဆရာကြီးဆရာမကြီးတို့အတန်းဝင်ပုံ assignment ပြုလုပ်ပုံတွေကိုနားလည်ပြီးဖြစ်ပါနောက်တစ်ခါဆရာကြီးဆရာမကြီးတို့အနေနဲ့ဝင်ရောက်ဆွေးနွေးခြင်းနဲ့ဆိုရင် discussion ကိုသွားပါ discussion မှာတော့ကိုကြိုက်တဲ့ post ကိုပါကိုတင်လို့ရပါတယ်တခြားလူတွေနဲ့မိတ်ဆက်လို့ရပါတယ် general နဲ့ discussion နဲ့တဲမှာဆို discussion နဲ့မှာစာရင်းအများကြီးရေးလို့ရပါတယ်အော်ကျွန်တော်တို့အနေနဲ့တချို့တွေဒီလိုဝိုင်းမဲ့လဲတဲ့လူတွေရှိပါလိမ့်ဝိုင်းမဲ့လဲတဲ့ကိစ္စကကျွန်တော်တို့စောင့်ဖို့လိုပါမယ်ကျွန်တော်လည်းဒီမှာ already နဲ့ကျွန်တော်စမ်းကြည့်တဲ့အခါမှာမဝင်တာကိုတွေ့ရပါအဲ့တော့တခြား Facebook ဒီပါတွေတော့ပုံမှန်သုံးလို့ရပါတယ်ကျွန်တော်တို့ဒီ Teams Live အပတ်မှာတော့ line ကောင်းဖို့ရေနောက်ဆက်ကလေးတော့အနေငယ်ကောင်းဖို့လိုပါလိမ့်ကျွန်တော်တို့အနေနဲ့လည်းလူများစွာကိုကျွန်တော်တို့ Zoom နဲ့လည်းတင်လို့မရဘူး Teams နဲ့လည်းတင်လို့မရတာဖြစ်တဲ့အတွက် live အပတ်ကနေတင်ပေးရတာဖြစ်ပါတယ်အဲ့တော့ live အပတ်ကိုဝင်ဖို့ဆိုတာကိုယ့်အကောင့်နဲ့ password နဲ့မှန်မှဝင်လို့ရမှာပေါ့နော်အခုရောက်တဲ့လူတွေကတော့မှန်လို့အကုန်လုံးရောက်ရှိနေရပါအဲ့တော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာအဓိကတော့ general မှာပေါ့ general မှာကျွန်တော်တို့ဒီအများအားကြီးညာချက်တွေကိုကျွန်တော်တို့တင်ပြီးသွားမှာဖြစ်ပါတယ်ဒီ general ထဲမှာအော် general ထဲမှာတော့ចောင်းသူចောင်းသားတင်တဲ့တင်တဲ့သားတွေကိုကျွန်တော်တို့ဘာမှရေးခွင့်မပြုထားတော့ပါဘူးဘာလို့တော့ကျွန်တော်တို့ជីညာချက်တွေအများကြီးပြောက်ပြောက်သွားလို့ပါသို့တော်လည်းပဲဆရာကြီးဆရာမကြီးတို့ရေးခြင်း discussion ထဲမှာဝင်ရေးမယ်ဆိုအကုန်မြင်ရပါမယ်ဟိုလောလောဆယ်တော့ကျွန်တော် general ထဲပြန်သွားမယ် general မှာဆိုရင်ဟဲ့လားဒီမှာ TEC homework တွေဝင်ရအဲ့တော့ဒီနေရာမှာကျွန်တော်တို့အမြဲတမ်းအချိန်စရာတွေကိုအပတ်စာလိုက်ကျွန်တော်တို့ပေးမှာဖြစ်ပါတယ်နောက်တစ်ခါကျတော့ကျွန်တော်တို့ homework ကဝင်လို့မရဘူးဆိုတာဒီ homework ကိုကျွန်တော်ဖွင့်မထားသေးလို့ဝင်လို့မရတာပါကျွန်တော်ခဏပြန်ပိတ်ထားတာပါအဲ့တော့ဒါမတင်ရသေးဘဲဝင်ဖြည့်နေကြတာတွေ့တဲ့တော့ကျွန်တော်ပိတ်ထားခြင်းဖြစ်ပါတယ်အခုပြန်ဝင်လို့ရပါလိမ့်မယ်အဲ့တော့ဒါဆိုရင် homework ကိုလည်းဖြည့်တာတိဖြည့်ဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ပြောခဲ့တဲ့အကြောင်းအရာတွေများစွာကျွန်တော်တို့ရှိပါပြီအော်ဆရာကြီးဆရာမကြီးတို့အနေနဲ့အခုလက်ရှိမှာဟဲ့လားဒီ teams ကိုလည်းရောက်ရှိလာပြီဖြစ်တယ်အဲ့တော့ကျွန်တော်တို့အနေနဲ့သင်တန်းလေးတွေအကြောင်းကျွန်တော်နည်းနည်းလေးပြောပြခြင်းပါလိမ့်ရနော်။ဘာဖြစ်လို့လဲဆိုတော့အင်္ဂလိပ်စာသင်တန်းပေါ့ဆရာကြီးဆရာမကြီးတို့အခြေခံအင်္ဂလိပ်စာသင်တန်းကိုအယောက်350တိတိရဲ့သင်တန်းကိုတက်လို့ရပါတယ်။အဲ့ဒါကိုကျွန်တော်တို့ form လေးချပေးပါမယ်။
Yangon dying baga, chonga, sia, sia, mari, draga. Yangon dying, chonga, sia, sia, mari, aladonga, adi, lao, shout, hara, pit, do, do, go, jaro, general, hari. Yangon dying, monastic school, monastic education schools, red dames, tema. Donga, adi, lo, win, lo, yama, pibare, aima, meeting, lin, chavi, me. Abina, shout, sia, sia, mari, ga, hari, found, emma. Ari OCM School of Education ne maave, shau se ya formally to kuch chhono ro team bhi baame, ari forma wun shau ba. To do alive, ari mata yadi ya certificate ne masai maavu, saiman ne masai maavu chhono ro daadi jaava. Engalai zaru da chhene doye chhono ro diba ma, bota chala uta chiva chhono general ma. Sahi jamaiyo chhono ro di ma, elau le lumam yaave ne easy telu yare dhanli re shiva re. Ro ba dhanli le do abo chhono ro shad dwaji me. Lai Lucy Lucy, Lurain Teluyare, Dan Lirio, General Dima, Tenavi Rashibare, OCM causes for any new student, Midumazo Teluya. I tenadiga, Abidamatiga, Wito di Chibu Mulara, Midumazo Dilin, Neone, 2 years change the other in Teluya, change the Ali Piga. English pronunciation Kalaga, Woluni Gana Idaima, Dilin Li win Neone Teluyare, Sia Siamane letta the Gabio Luyare, Louis let Alondoma Tayala Vesidua. Tell you another day, allow people machine to tell you simply. Now, English, you got your legion buga, Uruni Chonaima, tell you Yavare. Now, English, you got your legion monoclass to go at Jalabrining Anaima, tell you Yavare, the Isamayu, English, Avana by. Now, the Gajaro strategy, English, or Sunini, Menace, Naidaima, Winter Luyavare, and are you now Uberi Mia, Uberi, Uberi Nepata de Ling Aradima, Uberi, then and tell you, no? The Isia Mayru Nine of Oden, the teacher education course, ma, certificate Lugin, not Tenoro, Simon, Maman Piburo, the easy home, what they are, Simon, or Maman Piburu, Varicamia. Rotano Nine, Aguzoe, question and answer session, Legion of Abame, question and answer session, Legion of Abarome. As the Isia Mayru Nine, Tenohu, Migomia, Mimian Luyavavi, Migomiau, Tenoro, Chu E. Chabama, Mimian Luyavavi. Jemaah dokeng tanah wanya, begon liri cahal apa dia abiba? Oh, okay, bahasa. Change siapa kisah ni bahasa? Change siapa? Jangan rugi mas, siapa siapa mai ini miado? Change siapa ni nai ni ada siapa? Kalau ledu ro, tempe mes siapa siapa mai miai ya, jom join lah rapi deh dua. Change siapa ni nai ni ada siapa dua? Jangan rugi. Debasa, change the Amyao Genoru OCM School of Education, Bassin Timbi Mapibare. Don't read up Bobiro, change the Ari Dijala Lucian and Genoru, she's a bureau. Nabasa, the Talada, Lutopian Bina Mapibare. Who lashido Genoru, Debasa, change the Apira Bare. Out of Chadabrini, Chadabrini, Ma Genoru, the Union Nana Beda Bureau, the Gurinet, the Union Nana, our Yisu and Yaret, Yamapidu, La Dokentana Wea Nibiro, English, the Udin and Bedalu, Tidadine. Ajaun ya abu, balai tu jenol language acquisition by mo. Adi teori u nala era, ama jenolu English saat ni yude gu dene kama bo biro CC by ne kong kong mo mo bo dene ma pi bar. Era ne pada biro dua sharing lo biro ma pi bar. Era bu cahda beri ni dene no. Era le cendia MES teacher number dua balai de. MES teacher number dua, yang gu undai di daji baga jauh di siasi amari u biro ada account ni ba. Hari account dia jenol lujan leh matu yari dua jenol tu tau ni dia jenol tu baby dua day nara pide dua MES teacher dua yang orang time baga asia asia mari ba jenis asia asia mari aku nama ni aku biasa cakap asia mari MES teacher mahal leh to do ba MES teacher lu ba team ni yau si bipe ba. Okay, pesis kat team ni linga ba windelu pi ni ba team saya windelu muzi lu mian pi ni lu ba dia ok. Teams there when the Lumu Chenoru Dames medium hobau, Chenoru Nina Dames like a bunch of dead, Chenopia the Miawe Miama Pibare, Chenon Ninero Dibaga meeting Emma Tayo Nires Yamari, Dandi Geno Miavare, Ara Uro Chenoga,
အကုန်လုံးလည်းဖွင့်ပေးလို့မရပါဘူးလူအများကြီးဆိုတော့เนาะအဓိကကျွန်တော်တို့ရှင်းလင်းသင်ပြချက်တွေကိုမြင်ရတယ်ကျွန်တော်တို့စာပို့လို့ရတယ်ဆိုရပါပြီ Homework လုပ်ပြီးပေးဖို့ပို့ရမှာလဲဆရာတဲ့ Homework လုပ်ရင် Homework ကိုဘယ်ကနေပို့ရမှာလဲတဲ့ဆရာ Homework ကိုကျွန်တော်တို့ဖြေလိုက်လို့ submit လုပ်လိုက်တာနဲ့ကျွန်တော်တို့ဒီကို auto ရောက်ရှိမှာဖြစ်ပါတယ် ကျွန်တော်ခုနကပြောထားတဲ့အတိုင်းပဲ OCM School of Education မှာ hala fine or the OCM school of education ma fine now da mo mo nei lai lu shin mo nei lai lu shin assignment wo mo nei lai lu shin hala tc homework so de website le wo nei lu ya ba bi a di ma janar lo homework ki a mye dan tin na bi ba de win phi lai yom ma be ko account ne ko password lo phi bo lu ba lai no ha now tuk khu wa sia office 365 account ga be a chain thi a thong pyu lo ya ba da le Office 365 account ကိုကျွန်တော်တို့လက်ရှိတော့တနေ့သုံးပြုခွင့်ပေးထားပါတယ်ခင်ဗျ။အတန်းဒန်းစ်ကဘယ်လိုယူပါသလဲတဲ့။အတန်းဒန်းစ်ကအခုလက်ရှိမှာကျွန်တော်တို့တက်ရောက်လာတဲ့လူတွေအားလုံးကိုကျွန်တော်တို့ auto record လုပ်ထားပြီးသားဖြစ်ပါတယ်။ဟုတ်ကဲ့နောက်တစ်ခုကအင်္ဂလိပ်စာအတန်းအတွက် form ငါတဲ့အဲ့ဒီကိစ္စအင်္ဂလိပ်စာအတန်းအတွက် form ကကျွန်တော်မကြခင်မှာတင်ပေးပါမယ်ခင်ဗျ။အင်္ဂလိပ်စာအတန်းနေမစခင်မှာကျွန်တော်တို့အဲ့ဒီ OCM School of Education ထဲမှာထည့်ပေးပါမယ်။ MES teacher တွေကတော့ဟလာဘာကကြောင်းများဆိုတဲ့တင်းစဲမှာဝင်ရမှာဖြစ်ပါတယ်ဒီဘက်မှာရှောက်စရာမလိုပါဘူးသူတို့ဘာကကြောင်းနေကြီးပဲတက်တက်ကျွန်တော်တို့တက်တန်းဖွဲ့ပေးပါမယ်။ Okay assignment ပဲအချိန်ထိရလဲတဲ့ဆရာ။အစိုင်းမန်းကကျွန်တော်တို့ပေးပြီးွားလို့ရှိရင်၃ရက်အတွင်းမှာဖြေဆိုလို့ရပါတယ်ကျွန်တော်တို့၃ရက်ဖွင့်ပေးရပါတယ်ခင်ဗျ။ဟုတ်တခြားသင်တန်းတက်တဲ့အခါကလည်းလက်ရှိသင်တန်းနဲ့အချိန်တိုက်နိုင်ပါသလားတဲ့။ လက်ရှိသင်တန်းနဲ့အချိန်တိုက်နိုင်မှုများပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့တီချာအကျူကေးရှင်းကော့စ်ကနောက်ပိုင်းသင်မဲ့ဟာတွေအရင်များလာပါတယ်။ဒါပေမဲ့ကျွန်တော်တို့လည်းအဲ့ဒါကိုဆက်လက်ပြီးတော့ထုတ်ပြန်ကြေညာပေးပါမယ်။ဘယ်ကော့စ်တွေကတော့ compulsory ဖြစ်မယ်ဆိုတာလေးကျွန်တော်တချို့ကလေးတွေလျှော့ပေးပါမယ်။ဟုတ်နောက်တစ်ခုကကျတော့သင်ပြီးတဲ့သင်ခန်းစာ PDF တွေကိုပမာပြန်ပြီးတော့ကြည့်လို့ရပါတယ်။သင်ပြီးတဲ့သင်ခန်းစာ PDF တွေကခုနတီချာအကျူကေးရှင်းမှာပဲကျွန်တော်တို့ကြည့်လိုက်ရင်တီချာဒီ EC homework page မှာကျွန်တော်တို့ PowerPoint နဲ့ PDF တွေကျွန်တော်တို့တင်ပေးပါမယ်။တချို့ဆရာကြီးဆရာမကြီးများကတော့ PowerPoint များကိုတင်ခွင့်မပေးရင်တော့ကျွန်တော်တို့တင်ပေးနိုင်မှာမဟုတ်ပါဘူး။ဒီနေ့ဖုန်းဖုန်းရဲ့ကျွန်တော်ရဲ့တင်ကြားပေးခဲ့သော PowerPoint တွေကိုကျွန်တော်တို့အကုန်လုံးအဲ့ဒီမှာပြန်တင်ပေးထားပါမယ်ခင်ဗျ။ဟုတ် page လားဆရာ page လား website လား။ဟုတ်တယ်။ TEC homework လေး TEC homework မှာတင်ပေးထားမယ်။ဒါအပြင်ကျွန်တော်တို့ဟို file ထဲမှာလည်းထည့်ပေးထားမယ်နော် OCM School of Education file ထဲမှာလည်းထည့်ထားပေးမယ်ဒီနေ့အတွက်ကတော့။ဟုတ်ကဲ့နောက်တစ်ခုကဆရာဒီမှာ Oh, English conference hall and OCN School of Education ကတ ན་ တူတူပဲလားမဟုတ်တ ན་ တူတူပဲမဟုတ်ဘူးလားတဲ့။အင်္ဂလိပ်စာလေးလာချင်တယ်။ OCN School of Education ကတော့ဒီ teacher education course တ ན་သားများအတွက်ရည်ရွယ်ပါတယ်။အဲနောက်တစ်ခုကကြတော့ဆရာဟိုကလေဟို video recording အဲ့ဒီကိစ္စလေးပြောပြပါအောင်ဆရာ။ video recording ကကြတော့ကျွန်တော်တို့အဲ့ဒါကိုလက်ရှိမှာတော့ကျွန်တော်တို့က teams like aban က 16 နာရီအထိပြန်ကြည့်လို့ရပါတယ်အတန်းပြတ်သွားတာဆို 16 နာရီအတွင်းမှာပြန်ကြည့်လို့ရပါတယ်အတန်းနဲ့ရမရတော့ကျွန်တော်မဆန်းသက်ရသေးပါဘူးအဲ့ဒါတော့အတန်းပြတ်သွားရင်တော့ဒီ teams like aban မှာ 16 နာရီအတွင်း line ကောင်းတဲ့အချိန်မှာပြန်ကြည့်လို့ရပါတယ်ကျွန်တော် 16 နာရီအထိဒီ teams like aban ကပြန်ကြည့်လို့ရအောင်ကျွန်တော်တို့ဖွင့်ထားပေးပါတယ် တို့တော့လည်းပဲအဲ့ဒါနဲ့ပတ်သက်လို့အတန်းနဲ့ရမရတော့ကျွန်တော်ကိုယ်တိုင်လည်းတေချာမစမ်းကြည့်ရသေးဘူး။ဒေါင်းလုဒ်မဆွဲကြည့်ရသေးတဲ့အတွက်မသိပါဘူး။အတန်းနဲ့လည်းမရတာဖြစ်နိုင်ပါတယ်။ပြန်ကြည့်လို့တော့ကျွန်တော်တို့ရပါတယ်ခင်ဗျ။ Okay, certificate ကဟိုမော့အမှတ်ပေါ်မှုတည်းပေးမှာပါလားတဲ့။Certificate ကကြတော့ကျွန်တော်တို့ homework အမှတ်ထက်သာရင် completion ပေါ့ homework တွေကိုကျွန်တော်တို့ပုံမှန်ဖြည့်သူတော့သူများ final quiz ကိုကျွန်တော်တို့ link ပို့ပေးမှာဖြစ်ပါတယ်။ကျွန်တော်တို့ကဖြည့်ထားတဲ့လူတွေရဲ့အားလုံးရဲ့ record တွေကျွန်တော်တို့မှာရှိပါတယ်။ အဲ့ဒါတွေကိုအိတ်စဲဖော်မြူလာနဲ့တွက်ချလိုက်လို့ရှိရင်ဆရာကြီးဆရာမကြီးတို့ဘယ်လောက်ရာခိုင်နှုန်းပြီးသေးတယ်ဆိုတာကျွန်တော်တို့ဆရာသူမေးတာကမှတ်နဲ့ပေးမှာလို့မေးတာပါဆရာ။အော်အမှတ်နဲ့ပေးမှာလားဆိုတော့အမှတ်နဲ့တော့ကျွန်တော်တို့မပေးပါဘူးကျွန်တော်တို့ final quiz အမှတ်ကတော့ပေါ်ပါလိမ့်မယ်။ကျန်တဲ့ဒီ homework ဒီရတော့အမှတ်တွေအများကြီးဖြစ်တဲ့အတွက်ကျွန်တော်တို့အဲ့ဒီကအမှတ်တွေကပြဿနာမရှိပါဘူး။အဓိကပြီးမြောက်ဖို့အရေးကြီးပါ။ဘာဖုန်းအမျိုးအစားကိုသုံးပါတယ်။ယူနီကုတ်ကိုသုံးပါတယ်ခင်ဗျာကျွန်တော်တို့ယူနီကုတ်နဲ့ပဲတင်ပါ။အဆိုင်းမန့်ဖြေဆိုချိန်သိပြရစီ။အဆိုင်းမန့်ဖြေဆိုချိန်က ဆရာဆရာမက၅ဦးပဲတက်ခွင့်ပေးထားတယ်။ပိုတက်ခွင့်ပေးမပေးသိချင်ပါတယ်။တက်ခွင့်ရရင်ဘယ်လိုလုပ်ရပါလဲ။ကျွန်တော်ဒီကိုပေးထားတဲ့စာအုပ်တွေက phone number တိုင်းဖုန်းဆက်လိုက်ပါ။ဘယ်နှစ်ယောက်လိုချင်တယ်ဆိုတာကျွန်တော်အကုန်လုံးထပ်ပြီးတော့ဖွင့်ပေးပါမယ်။ Okay, homework deadline သိချင်ပါတယ်တဲ့။ Homework deadline ကတင်ပေးတာတင်ပေးတဲ့ရက်ပြီးွားရင်၃ရက်အထိမှာကျွန်တော်တို့ပြိတ်ပါမယ
Okay, now to go home or day, I know be my lemma yamalasia. Oh, Barry, come here tomorrow. Who lolo de ma eri muara chama davari. Homework up here, I'll let him come out to do lady babe. Tomorrow, did I leave a mamma chipu miavare? Now, ye ame hazule, miaima baba. Oh, left on a phone to be a net when we have a lie. Yavare, Tabime, who took who they were me jido lebu, Saint Birabo, left on a lua, left on a gene, Buganavo. Ponele yare, left on a yare, digaro, the line leader, and then a kamu lure, dim scajaro. A good name, hope, and eh, yet I will win me your lila thing, Luyava the Lare, general business than Navare. Oh, when you are lila, you think you Luyavare, Vududa, Lugene Ludi, Laji Luyavare, general, Ubanko the account she alluded and winter Luyavare. Okay, oh, life goes as on Bianji Luyava the Lare. Life goes as on Harry Liani, Bianji Luyavare, such how now you dream of Bianji Luyan, general point, Abibare. Okay, now the who had. Quiz go, don't yet drink a chain, sheep, sheep, pillow yabba, lazo yabare. Yabare. Oh, now the cougars, yeah, office go. When all account, yakelumia, account, yakelumia, mimi, person, account, mamma, yailuba. Mamma, yailuya, I might you so at a go long to carre, quen you dabare. But it does steam a chabu lubare, no? Oh, your mamma phone, got it. Jilumia, it was our English look, she losing ya lare. Yavare, younger lane, Pile Yavare, Genoru Diani Yao Pabibame. Oh, now to go to Charcos, go join Chin, they are Shawale. The Charcos go joining Facebook, Marcos, at the Diara Ginavare, Ariginare, Danny Mawemiro, join like Ba, Dudo Leve, who Michelle Bennett, Taluyare, Dan Lady Shibare, Ara Lady OCM School of Education, Matin Abibare, Danny Nayuave. The two Danny Yaro Sias Yamau, John Javi Buluare, when Anne Genon, Denanda de Badu, Satin Bien. Okay, live event Wenjin at Lu Tenanda Chetwabi Lare. Live event Wenji Luya and Tenanda Chibabi, General Record, you be Babi, then a new. Or do record you dabi bari. Okay, and now when you mother out, don't even mean yare, the window 7 bari. Your mother out, I don't even mean yare, window found, though you need to go beyond like bar, I'd rather do in Yavale, man. Okay, she any damage she will lie at time table, and she any Madrillo bari. She any time to be my she any mobile, she any damage you look my like bar. Okay, now the cool homework global password people got the idea money. Homework global password people. Password people are paying the idea money. I mean, password got general Pirate, password got the car when we were losing, cool password go update the lower rally, any password go load at a person in Wema. Kupaso Gumi Wine, Baiba Community Dema Twabido, Paso Reset Dauma, Paso Reset Down a Kaja Lucien, Pin Lutolucien, Yangunai Baga Mahu Solucien, or Genoru, Babiobu Lulezuin, Pong number Biobu Luvare, Arama Genoru Paso Reset at the Lobilu Yamaba, Pong number Mabiona Nelu Genoru Bima Mobau, Naraga, Yangunai Baga, Jama Luri, Amias Sure Accounty Solucien, or Mimiro Jong Yu, Manga, Biobia Viva, Arazolucien, Paso Reset Lobima Pipare. I think Yavizu in a Cooper Solido, Matabi Java, General Ludi Nayu, Tanitani Pasori Lua, Matadaluva. Oh, see, I may go on the Carepi Yamalade. May go on the Carepi Yamluva, a chain you beat on my Pilu Yavare. Yeah. How did this go, Yorava? The Jane Pilu Yara, Malaysia. A who are the Jane Pilu Yavare, a who now near Sabi General the Jane Pipi Mava, a who are Pramado Nipida Dwe, Pian Pilu Yavare. Okay, now the cool as I am. Megone, she illusion at the Majayaro, the Arab Poma, Timabe. Megone, illusion, the Likana Yadavali, man. Be in Pianway and Java, man. Okay, quiz people, passport made one, account up on Yamalade. Maluva, account up with money, Ara Lido, do Maluare, Piba community, Emma Dabido, Puzzle Reset, down like bar, Emma Bolandiari, Lobibale, man. Phone number would teach up your Java, Domo, Kuya Baka, Jana May, Jobia Vilaba. Okay, Arabio, Nadiava. Outlook out winner, a passport, Madame, yet. New passport, mini. Passport me, why? Piba Gunduna Dia, Bolandia, Ribetua, Nita Liba, Duruli P. Vivale, me, Durulu Vivale, me. Oh, English conference hall word, Aluyala, certificate of Peter. Yavare, Arimaga. Certificate made out of the meeting.
certificate or be the lalula meet up anyhow. Or study bigger or to two Danny Yarrow Pivare, be the Danny Yarrow who paid our Louis B. Goredo. I genet Danny Yarrow study become a biba who general study bigger to let them move out to Norua to get them your hood at the Napibari. I do a jamulu, a damn yachin or do miam, you must work a mad general English at Danny Yarrow. Siaruba Gatamaru Yabadalare. The non in a deem life abamaro, yodio, go no laji lumiabau. The non in a sari uvechiavare. อ่ะตะคู่อ่ะอสอ่ะดีตินะอ่ะอสอ่ะสงดีโลกงงเนี่ยมีเว้ตั้วมาล่ะเอ้ยคือแคมเมราพ่นพี่ว่ามาโครโฟนพ่นพี่ပြောလို့မရတော့ဘူးเนาะတဲ့ကင်မရာဖွင့်ပြီးမိုက်ခရိုဖုန်းဖွင့်ပြီးပြောလို့ရမယ်တန်းအင်္ဂလိပ်စာအချိန်ဆိုလို့ရှိရင်ကင်မရာဖွင့်မိုက်ခရိုဖုန်းဖွင့်ပြီးပြောလို့ရပါလိမ့်မယ်အဲ့ဒါကတော့ဒီကြတက်ပြီးတော့ရှောက်အောင်ပါအဲ့ဒီ โอเคเสียอะไรส่วนตะคู่คอนเฟิร์มลงไปไล่ป่ะโหอังกฤษสาตินั้นโหว่าเปล่าเลยบากเจ้าก็เสียมาต้องงาเซนเนี่ยဒီဘက်ကအပြင်ကเสียมาต้องงาเซအတွက်ဖော်မ်တင်မဲ့ရက်နဲ့အချိန်အတိအကျလေးကိုပြောပြလိုက်ပါအဲ့ဒါကိုရှေးတဲ့သူတွေအစင်ဒီအောင်လို့အဲ့ဒီအချိန်ကိုစောင့်ပြီးတော့ရှေးလို့ရအောင်ဒီမှာကျွန်တော်စတင်နေ့မှာတင်ပြီးတာပါမယ်စနေနေ့မှာအဲ့ဒီဖောင်နေတင်ပြီးတာပါမယ်ဟုတ်ပါဘူးဟုတ်ပါ
Okay, so Nene is already lame. She and me can be. Oh, yeah, Nila, sir. Goyani. Okay, see, I've been confirmed. Look, we'll be like, Goyani, Mana, Kunai. Goyani, Mana, Kunai, my general team, Mirava, Mary found you, no? Oh, Amias teacher, Yaro, monastic school education to the team, Nayani, when you feel like. Okay, Aralia, now the cool. English pineapple dasu belu join ya ma da le shin ne a ra lo phi bi wa bi tin ma le no na meeting lin ne ma win join ma no okay account tat dan ga de ta nit so ta nit jaw twa yin di account ga tong lo ma ya la la sia ya de ta nit tat dan ga chano ru ya shi da da ta nit tat dan bo microsoft company ya naw ta nit so min lo naw ta ka pyan shao bo de nga ru pi ba me lo pyo da ba de microsoft ga chano ru pi ni de mya kala pa long ga ro sia sia ma ru le atan win tat ni de mya kala pa long ga ro a di account ga mye shi ni ma bo Mimaza, Dioga English, oh sorry, Dioga Tinchao, Mita, Dioga Mimaza, never that we ten any she got the last year. Aradi or Lashi Mishi Diva, Yamamu never the video of General Pumu season Shiva. Okay, activity Masari, a compello yavi, Q and Ima Palumialuba, Windows 7 are. Aro, Windows 7 are on any era she did. အဲ့တော့ Windows 7 ဆိုရင် team app နဲ့သာ browser နဲ့ဝင်မှန်ဖို့များတယ်ကျွန်တော်တို့အဲ့ဒီမှာ browser ဆိုလို့ရှိရင် chrome browser ဆိုလို့ရှိရင် zoji unicode လုပ်လို့ရနှစ်ခုလုံးဖတ်လို့ရတဲ့ add on တွေရှိတယ်အဲ့ဒါလေးနဲ့ဖတ်ကြည့် Okay နောက်တစ်ခုအားလုံးအဆင်ပြေအောင်နဲ့ Facebook ကနေ link ချပေးရင်ပို့အဆင်ပြေပါတယ်ဆရာရဲ့ဒါဗာ link ကိုချပေးရမှာလဲဆိုတော့ Facebook ကနေတော့ကျွန်တော်တို့ကအင်္ဂလိပ်စာနဲ့ပတ်သက်တဲ့ link တော့မချပေးပါဘူးအတန်း link နေတော့ကျွန်တော်အများအားဖြင့် Facebook ကနေချပေးနေပါတယ် Okay နောက်တစ်ခုက assignment ကိုလက်နဲ့ရေးဖြည့်ပြီးပုံပို့လို့ရပါသလား assignment ကိုအရင်ရေးရမလို့ကျွန်တော်တို့က multiple choice တွေပဲများတယ် timetable လေးသိချင်ပါတယ်တဲ့ timetable ကိုကျွန်တော်တို့တပတ်စာကျွန်တော်တို့ OCM School of Education မှာထုတ်ပြန်ပေးထားပါတယ် ဟုတ်တရားမင်းတင်တန်းတရားမင်းတွေကပုံမှန်ပဲလားအပြောင်းလဲရှိသလားတဲ့ အပြောင်းလဲရှိနိုင်ပါတယ်ကျွန်တော်တို့တပတ် 6 ရက်လောက်ဖြစ်သွားပါလိမ့်မယ်နောက်ပတ်တရားနေစပြီ တင်တန်းသားတွေဘက်ကအတန်တွေကိုဆရာတွေဘက်ကကြားရလားမြှုပ်လို့ဆရာမတွေ့လို့ပါ မြှုပ်လို့ဆရာမလို့ပါဘူးကျွန်တော်တို့အကုန်အတန်ပိတ်ထားပါတယ် Okay, homework ဖြစ်ရင် school နေရာမှာကိုတာဝန်ကျတဲ့အကြောင်းအမည်ဖြစ်ရမှာကျွန်တော်ဆရာရဲ့ ဟုတ်ပါတယ်အဲ့တိုင်းကြည့်ရင်ရပါပြီ Homework တွေကချက်ချင်းပေးရလားဆရာရဲ့ Homework တွေကအမှတ်ချက်ချင်းရပါတယ် Homework တွေကတော့ပေးတာကတော့ကျွန်တော်တို့နည်းနည်း တစ်ရက်လောက်တော့စောင့်ဖို့လိုရင်လိုပါလိမ့်မယ် တချို့ဆရာမတွေ homework တွေဆိုရင်ကျွန်တော်တို့ဒီဘက်ကတစ်ဆင့်ပြန်ရိုက်ပြီးတင်ပေးရတာမဟုတ်လို့ Homework နဲ့ assignment တွေကတက်တက်စီလားဆရာရဲ့ တချို့အတန်းတွေကတော့ assignment ဆိုပြီးတော့ဒီလို video call တွေခေါ်ခိုင်းတာမျိုးရှိပါလိမ့်မယ် အဲ့လိုမျိုး activity ပေါ့ group work လုပ်ရတဲ့ဟာဆိုလို့ရှိရင်တော့ ခု video call နဲ့သွားရမှာပေါ့ ဒါကလည်းတချို့ဘာသာတွေမှာပါ များသောအားဖြင့်ကတော့ homework ကတော့ဒီတိုင်းပဲ quiz အနေနဲ့ဖြေရမှာများပါလိမ့်မယ် ဟုတ်ဒီနေ့လည်းမေးခွန်းဖြေရမှာလားတဲ့ ဒီနေ့လည်းဖြေရပါလိမ့်မယ် ကျွန်တော်တို့နောက်တစ်ခုထပ်တင်ပေးပါအောင် တစ်ခုတော့တင်ပြီးပါ Okay account နှစ်ခုသုံးလို့ရသလားတဲ့ account နှစ်ခုသုံးနိုင်ရင်သုံးပေါ့ဗျာ အခုတစ်ခုတည်းသုံးတာပိုကောင်းတာပေါ့ဟုတ် DEC ကဘယ်လောက်ကြာမှာလဲခင်ဗျာ DEC က 2 လကြာမှာပါ
Okay, then maybe you don't think how you get up, get what I like it. Can I marry? And I don't Microsoft, I'm a bit of him about Microsoft being not the internet and the Galapalon or General Binioma. Baga John say I'm a hot to rig up any ama phone or Gia Bamlation or English are phone of your up your banning. English are phone, I don't know, Joby Babis and any good naive minute. Then I be my IMA GCM school of education. GCM school of education, Emma Demirame. Okay, Kumira Tenashi Badalari. Kumira Tenashi Bare, Pokisbu be my Bia Shajiba, Emma. Sanoila, Lela Mapuema. Okay, Araba, Bessia. Oh, Babi. See, I see my you, Alame. Do I look? Viva community, I join me out. Viva community, I join me out of Ponies, I live maybe. Lene, join Luyare, by Baji. Okay, Araba, Bessia. Oh, Babi. Resolution and order so Nabi Pibare, Janonine. Then I would need it on a canal, Nama Pibare. Oh, Isa Mayu Alome, Jesu de Mare, Hulu, to the Bandana dims like Bangan Kayota Jaredo. General Ninegale, Miazu Teluyan, General Dow, Vichera, Zom Zolucianle, Accounti Yard, General Wat, Alon Loma Town Hibaya. General Wat, the dims like Bernet Solution, or Luranta Quenchi, the two Ponga Man Luci Luci Luci, and come on, Yalucian. Pomone Bambi judging Badile Pia. Pomo be judging as Ilucian, Pomo be Javi Bampia. สบิกาลิภွင့်ပြီးတော့တပည့်တော်ဖုံးဖို့လိုက်တဲ့ပေါ်တင်လိုက်ပါပြီဗျာ။အော်ဘီဒီကနေ့ဘုန်းကြီးတို့တင်လာရောဝေဖန်ချက်လေးတွေချက်ပေါက်မှာရေးပေးကြပါလို့တပည့်တော်အိမ်သာပေါက်ထဲမှာရေးပေးပါမယ်ဗျာ။အိမ်သာပေါက်ထဲမှာအဲ့ဒီဝေဖန်ချက်ရေးလို့ရအောင်တပည့်တော်မိကုန်ပေးတာပေးပါမယ်ဗျာ။ဟုတ်ပြီဟုတ်ပြီဟုတ်ပြီ။အဲ့ဒါဒေသီယာ။ဒေသီယာမရီတင်လာလေးတွေဟိုးလို့အဲ့လိုဝေ
ใช่มาพี่อะกูเมโก้เลยนี่ถ้ามีท่าราชิบาดีเลยโอ้มาโครซอฟต์ท่าเลยตั้งแต่สาสุยเป็นเราเลยพี่อะเลยตั้งแต่สาสุยเจ้าหน้าจะยากกูเนาะแต่แกรู้ไหมนะเวียไม่สุยเปล่าละพี่สินะอีวันก้าวหนึ่งงาดอลลาร์เราชิบาดีเลยแต่เราง่าดอลลาร์เราชิบาดีสันนิงาลีเช่าเสียดูแต่ยากกูแต่ละดอลลาร์เช่าเสียเราจ่ายเลยเนี่ยกูอาจจะโน้ตว่าปริยาละพี่ ตั้งเนี่ยละเดล่าละตั้งเนี่ยละเดล่าละงาดอลลาร์จ่ายเลยตั้งเนี่ยตัวเองดอลลาร์ตั้งเนี่ยงาลีตัวเช่าเสียดอลลาร์เราจ่ายมาดีลูกก็มีเงินกูก็เรียนนี่เจ้าหน้าที่เป็นเราต้องนี่จ่ายเลยอะไรตัวโอซิยามาสุสุกังเช่าทองเราชิบาร์เลยพี่เช่าทองเราสุยเช่าเสียเนี่ยไม่เอาเออเราจ่ายมาเลยลูกเนาะลูกบ่มาลูกบ้านเลยลูกไม่รู้ตัวนี่ละก็ยังไอ้ดีแอดมินิสเซอร์ละต้องสู้จุดอาบิบ้าเมลูกบ้ามาบูบ้านเลยลูก เอาน้องที่คุยอะไรจำที่เบลไปยัดตัวยาวอะไรประมาณจิโลยาวอะไรเอาเลยไทม์เทเบิลไทม์เทเบิลไทม์เทเบิลโอซีเอ็มสกูลอะดูเกชันเนี่ยมาชาร์จีบาเฟซบุ๊กมาเลยเดินอาบีบาร์เลยเสียดีเนี่ยพี่ยามาก็โฮมเวิร์กบ่เนาะไซมันมาโฮมเวิร์กบ่เนาะโฮมเวิร์กเนาะต้องคุยเต็มบีบุคนะงานอะไรเราชอบบีบาอย่างนี้ที่ชนะโฮมเวิร์กเนี่ยไซมันเนี่ยดูแต่เราที่ชนะบ้างเสีย อ๋อไซมันเนี่ยจ้ารอเสียมาบาลูสบีรอปีเรียหามิวมาไซมันมาอุมาบอวิดีโอคอลลี่ทวีปีเดนดิชันวิดีโอลีรีเบอีเมลปุ๊บวิดีโอดาไซมันเนาะมีอะไรบ้างฮอมเวิร์กอะไรดีกว่าสตีเบมามามันยืดอารุเนาะมาดีเบช่วยยืดอารุดาฮอมเวิร์กดาเบมียามาเนาะฮอมเวิร์กอะไรตัวเสียตัวก็ไม่ได้หรอกเนี่ยเนี่ยมีอะไรด้วยก็คุณอะไรแต่นายจอดอันจริงเสียงอะไรตัวดูชัดๆตัวอะไรเนี่ยนักข่าวชีวิตคุณเลยเปลี่ยนเงินไทยอะไรพามีอะไรพิจารณาเนี่ยอ
ดีนี่อาจารย์น้องเสียไม่อยากที่จะมาเลยอาจารย์น่ะอยากมาเลยอารมณ์ออโต้เรกก็มาเลยนมเรียวอกางเรียวอกางลงจนดีมาพอบาเลยเป้ฉิ่งถั่วเลยพอเลยเป้ฉิ่งวินเลยพอเลยพี่เป้ฉิ่งมาเปียงวินลาเลยเลยพอบาเลยครับครับพี่ผมไม่อยากจะไปรู้ทีมไลน์บ้างดีมาเลยส่งตะควินอยู่บาเลยครับพี่ผมไม่เสียชีวิตเลยไม่ได้ครับอ่าทุเรศไม่เสียชีวิตบ่าว จูดาวีรอเต้นเนี่ยเอาเวียนจ้าบ้าลูกอะไรโอ้ยพี่วีรอนี่เป็นยาแข็งแก่เจ้าซึ่งไม่ชอบตัวบ้านเองลูกน้อนะอะไรแต่พี่อันเดียวจะบอกว่าเนาะจูดาวีรอวันยาวีเรื่อยๆเลยเว้ยมันก็เดียวเสียใจมาอีกมีอะไรจะให้เราบุชีบาร์เองลูกเนาะจูดาวีเดียวจะบ้าลูกเนาะแล้วจะคุ้มไหมท่านเสียอะไรอย่างเนี้ย
English class ကလူအကန့်အသတ်နဲ့ဆိုတော့350တဲ့မပါရတဲ့သူတွေက certificate ရမရနဲ့သက်ဆိုင်နေပါသလားတဲ့မဆိုင်ဘူး English class ကို compulsory လုပ်မထားဘူးအားနေတဲ့လူတွေအဓိကထားပြီးသားတာနော် Okay ဟိုဟာလေး Office 365သင်တန်းကပမာတက်ရမှာလေတဲ့ Office 365ကိုဒီမှာလဲသင်ပြီးမယ်နော်အဲ့ဒါပို့ပြီးတော့အသေးသေးတက်ချင် LMS သင်တန်းမှာဝင်တက်လို့ရတယ်ဟုတ် LMS သင်တန်းကဘာမှတက်ရမှာလဲဆိုတာလေးပြောပြပါအောင်ဆရာ LMS သင်တန်းက LMS training 1 LMS training 2တွေမှာအဲ့မှာ meeting link တွေကျွန်တော်တို့ချပေးထားတယ်အခုဒီတစ်ဘက်တော့မချပေးရသေးဘူးဒီတစ်ဘက်ကသင်တန်းပြီးတာအခုဒီဘက်မှာပြီးတာဆိုတော့ဒီဘက်ကတော့ LMS သင်တန်းနေမရှိသေးဘူးနောက်ဘက်ကနေသပြီးအဲ့မှာ meeting link တွေချပေးထားမယ်နော်ဟုတ်ကဲ့နောက်တစ်ချိန်ကဘယ်အချိန်ပြန်ဆောက်မှာလဲရှင်နောက်တစ်ချိန်ကနောက်တစ်ဘက်က9နာရီမှာပြန်ဆောက်ပါမယ်โอเคနောက်ရက်ဒီကို Facebook ကနေအခုလို link ချပေးမှာလားတဲ့ချပေးလိုက်ပါမယ်เนาะအားလုံးဝင်ဖြစ်အောင်ပထမအချိန်နဲ့ပုံမအချိန်ကိုလွတ်သွားလို့တဲ့ Face ကိုဘယ်လိုဖြည့်ရပါမလဲပါပွိုင်းကြည့်ကြည့်လိုက်ပါပါပွိုင်းပြန်တင်ထားပေးမယ်လို့ဗီဒီယိုလေးလည်းတင်ထားပေးလိုက်ပါမယ်เนาะ YouTube ရရင်တင်ထားပေးပါမယ်ဘာပါဒီထဲမှာတင်ပေးမယ်เนาะအဲ့ဒါဆိုရင်တော့လေဘလောက်ပါပြီနော်အဲ့ဒါဆိုလို့ရှိရင်တပည့်တော်တို့ဒီနေ့ဗုဒ္ဓသာသနာစီတံတိတ္တုသုံးညင်ရွတ်ဆိုပြီးအခမ်းအနားရွသိမ်းရကြပါသူခင်ဗျာဟုတ်ပါပြီအားလုံးပဲဗုဒ္ဓသာသနာစီတံသုံးညင်ရွတ်ဆိုပူဇော်၍နားကြရအောင်မိုက်လေးတွေတော့ပိတ်ထားပြီးရွတ်ကြပါတဲ့အားလုံးပိတ်ထားပါလေခင်ဗျာဗုဒ္ဓသာသနံစီရန်တိဋ္ဌတုဗုဒ္ဓသာသနံစီရန်တိဋ္ဌတုဗုဒ္ဓသာသနံစီရန်တိဋ္ဌတုသာဓုသာဓုသာဓုဒီခန္ဓာတယောက်သူအလုံးပေါင်း989ယောက်ရှိပါတယ်ခင်ဗျာဩသာဓုသာဓုသာဓုဝန်တာပါလေဝန်တာပါလေဟုတ်ပါဗျာတချို့ကလည်းခမရှင်သိမကောင်းတော့တင်းကလည်းနည်းနည်းလေးလေးတော့သူတို့ဝင်မရတဲ့လူတွေရှိပါလိမ့်မယ်ဟုတ်အဲ့ဒါကိုဒါပေမဲ့ဒီနေ့မီတင်ကိုဒီမှာနေအံ့မရသေးဗျာဒါတော့ live အပေါင်းအံ့လိုက်ပါဗျာကောင်းပါပြီ